ဒီမှာဘုရားရဲ့အင်တော်ထဲမှာကျွန်တော်ပြန်ပြီးရောက်ရတဲ့ခွင့်ဟာဘုရားရဲ့ယေရှုတော်တက်တက်ပဲဖြစ်ပါတယ်လေ။ဘာအလုံးမတည့်ရအောင်ဖျောက်ထုတ်တော့ချင်းမွေးရအောင်မနေ့ယနေ့နောင်ကာလမပြောင်းလဲတဲ့ဘုရားကိုကျွန်တော်တို့ကိုးကွယ်တာဖြစ်တယ်အိမယ်။နိုင်ငံရေးခြေအနေတွေကြိုက်တယ်လို့ပြောင်းလဲလိမ့်မယ်။လူတွေစိတ်နေသဘောထားတွေကြိုက်တယ်လို့ပြောင်းလဲပါစေ။ကျွန်တော်တို့ကိုးကွယ်တဲ့ဘုရားဟာဘယ်တော့မှမပြောင်းလဲတော့ကျွန်တော်တို့အတွက်ကိုးစားဖွင့်အတွက်ထိုက်တန်တော့ချီးမွမ်းဖွင့်အတွက်ထိုက်တန်တော့ဘုရားကိုကျွန်တော်တို့ကိုးကွယ်တာဖြစ်တယ်အိမယ်။အကျဉ်းဆုံးအရင်ဆုံးဖျားရှင်ကောင်းမြတ်တယ်လို့အကျယ်ဆုံးသောအတန်နဲ့တစ်ခေါက်ပဲကြွေးကြော်မယ်မယ်။အကျယ်ဆုံးသောအတန်နဲ့ကြွေးကြော်မယ်။1 2 3 ဖျားရှင်ကြာ
Shine a gentle in my name, I move. Put on a pen, my gentle in my name.
ွယ်ခွင့်ရလို့ဂျေဇုတော်ကိုချီးမွမ်းနေ။ဟာလေလုယာသာသမီမျိုးရဲ့မျော်လင့်ချက်ဟာကိုရဲ့အထင်မှရှိတဲ့ကိုရော။ဟာလေလုကိုရဲ့နာမကိုခိုးလုံးပါတယ်။ကိုရောရဲ့နာမတော်ကိုခိုးလုံးပါတယ်ဖာ။ဟာလေလုဂျေဇုတနဲ့ဂျေဇုတနဲ့ကိုရော။ဂျေဇုတနဲ့Yeah.
ငါကိုစားတော့ဆွမ်းတဲ့ချင်ငါကိုစားတော့ဆွမ်းတဲ့ချင်ငါဤကွဲကငါကိုကဲတင်တော့ဦးချိုးငါဤရဲ့တိုင်းဖြစ်တော်မူ